ဟိန်းတန်ကတဖြည်းဖြည်းတဖြည်းဖြည်းတက်တက်တက်ကိုစီကိုတဖြည်းဖြည်းနဲ့နီးလာတာပေါ့နော်နီးကပ်လာတဲ့အချိန်မှာသူကကြားတဲ့အတန်ဒီမှာသလားဘယ်လိုမျိုးခေါ်မလဲပေါ့အဲ့ effect ထဲမှာဘယ်လိုမျိုးခေါ်မလဲဆိုရင်သူကဒီမှာပေါ့နော် no effect ဖြစ်နေ no effect ကိုနှိပ်လိုက်ပြီဆိုတာ delay ရှိတယ် reverse ရှိတယ်နော် reverse ဆိုတာခုနပြောတဲ့ echo အတန်ဟိန်းတန် delay ရကြတော့သူကကြတော့ဗာလဲဆိုရင်ပဲ့တင်တယ်နော်ဟိန်းတန်ဆိုတော့သူကဘယ်လိုလဲဆိုရင် reverse နော် reverse ဆိုရင် reverse ကိုနှိပ်လိုက်ပြီဆိုတာ ਨੇ သူကဗာပြော wrong wall ကြီးတွေ့တယ်နော် wrong wall တွေ့တယ်အဲ့ wrong wall ကိုတွေ့တယ်အဲ့ wrong wall ကိုနှိပ်လိုက်ပြီဆိုတာ ਨੇ သူကကြလာ effect ထဲမှာ wrong wall မှာအဲ့ဒါဆိုရင် wrong wall ကို okay နှိပ်လိုက်ခေါ်လာခေါ်လိုက်ပြီအဲ့လိုခေါ်လိုက်ခြင်းအားဖြင့်တော့မှာသူကဒီမှာလေးကြလာတယ်မှာသာ FH1 wrong wall ဆိုပြီးကြလာနော်အဲ့ဒါကြလာတယ်အဲ့ဒါကြလာတော့သူကဘာလဲဆိုရင် wrong wall ဆိုတာဒီမှာအဲ့မှာအကုန် adjust လုပ်လို့ရတယ်ပြောချင်တာတော့ကိုယ့်ဘက်ကိုညှိလို့ရတယ်ပေါ့နော် pre delay reverse time side diffusion white width ပေါ့နော် width ဆိုတာအလျားပေါ့နော်အဒီမှာကျတော့သူ့ရဲ့ဒီအောက်မှာဆိုလဲသူကက IMB compressor လိုပဲသူက delay ကိုအမျိုးစုံရှိတယ် reverse ကိုအမျိုးစုံရှိတယ်ဒီမှာတလားဒါဆိုရင် transmooth snare တဲ့ drummer သုံးတဲ့ reverse အဲ့လိုမျိုးပေါ့နော်သူအင်းလိုနေနဲ့ဖတ်ပေးရမယ်ဒါဆိုရင် hall chat ပေါ့ hall chat ဆိုတာ chat ဆိုတာသူကဖះเจ้าခရစ်ယာန်ဖះเจ้าဟောချက်ဟောဆိုတာကဟောကြီးပေါ့ဟောချက်ဆိုတော့ခရစ်ယာန်ဖះเจ้าထဲမှာအဲ့လိုអော်လိုက်ပြီဆိုရင်သူကအဲ့လိုခရစ်ယာန်ဖះเจ้าတိုက်သူထွက်မှာပြောချင်တာအဲ့လိုမျိုးသဘောပေါက်အဲ့လိုမျိုးသဘောယူလို့ရတယ်ပေါ့နော်ဟောချက်နှိပ်လိုက်ပြီဆိုတာ ਨੇ အဲဒီမှာတလားသူအော်တိုချိန်မျိုးဝါတာဒီမှာတလားနော်ဟောချက်နောက်တစ်ခုကဟောဒက်အန်လောင်ဒက်အန်လောင်ဆိုတာကကြာတော့ဟောဒက်အန်လောင်ဒက်အန်လောင်ဆိုဒက်ဆိုတာမှောင်တယ်အန်ကလောင်ကရှေ့တယ်နော်ဟောဒက်ကန်လောင်ကကြတော့အရှိကြီးဖြစ်သွားတော့ပေါ့ကွာဟောဆိုဟောဆိုဟောထဲမှာဖြစ်နေတဲ့ဒက်ကန်လောင်အရှိကြီးဖြစ်သွားတယ်အဲ့လိုပေါ့နော် Robert ကအဲ့လိုအရှိကြီးဖြစ်သွားတယ်ပေါ့လောင်ဆိုအရှိကြီးနေရပေါ့နော်အဲ့လိုမျိုးကြီးပေါ့အဲ့လိုမျိုးလေးကွာအဲ့လိုမျိုးလေးစာလေးဖတ်ပြီးတော့တုံးကြီးပေါ့နော်ဟော area area ဆိုတော့ area ဒီနားလေးပဲလေဟုတ်တယ် area ဆိုတော့ဒီ area ပဲလေဟုတ်တယ်မသူပြောတာလားဟောပျောက်သွားလို့မနော်တော့ area အထဲပဲနော်ဟောဒက်ကန်လောင်ပေါ့နော် area ဒီ area အထဲပဲသူကဟိုဖြစ်တယ်ရောက်တာနော် hall grab အများကြီးပဲပေါ့နော် hall reverse hall loss angel တဲ့ဘာကြီးမှန်းလားမသိနော်အများကြီးပဲအနောက်ကပြောသလိုပဲအဲသူကဒီလောက်များနေတာကိုသူကတက်တာသုံးလို့ရတယ် light တဲ့ဥစ္စာသုံးလို့ရတယ်အဲအကိုဆိုရင်ဘာသုံးလဲဆိုရင် hall deck and lawn နဲ့ hall check ဆိုတာသုံးတယ်ပေါ့ hall area တော့ area ဆိုတာကသူကဒီ area အတွင်းမှာသူကလှုပ်ထားပေါ့ဟိုဘာသာပြန်လို့ရတယ်ပေါ့ hall area area ဆိုတာဒီ area သတ်မှတ်ထားတာနည်းနည်းမိတ်ပေါ့နော်ဒီကနေဒီငါပိုင်တယ်အဲ့ဒါကိုမကြော်လို့မရအောင်ဆိုအဲ့ဒီပဲထွက်တာအဲ့ဒီပဲထွက်တယ်အဲဟောဟော area တော့ area သတ်မှတ်ထားตัวဘယ်လိုစိတ်ကူးညွှန်လို့ရလဲဆိုတော့ဒါကကြတော့ဒီကောင်းကကြတော့ဒီကောင်းကကြတော့ပေါ့လူပေါ့ဒီကောင်းကကြတော့လူတယောက်ထိုင်နေပေါ့နော်ဒီမှာလူတယောက်ထိုင်နေဒီမှာအဝေးရနေလာတာตัวမသားအဝေးရနေလာလူတယောက်ကဒီမှာကိုကဒီမှာထိုင်နေကွာထိုင်နေတယ်ဆိုတော့ဟိုပွင့်လင်းပြောဒီမှာဒီအဖြူနေရာလीဒီညာအကွက်လीမှာကိုကထိုင်နေထိုင်ကောင်မှာထိုင်နေအဝေးရနေပြီးတော့သူကဒီစိတ်ုံပြကြီးမှာကိုကထိုင်နေကိုထိုင်နေအဝေးရနေပြီးတော့အတန်တစ်ခုကကိုယ့်စီကိုရောက်လာအဲ့ဒါပဲရှိရကွာဟိုတဖြည်းဖြည်းနဲ့ဟိန်းတန်ကတဖြည်းဖြည်းတဖြည်းဖြည်းတက်တက်တက်ကိုယ့်စီကိုတဖြည်းဖြည်းနဲ့နီးလာတာပေါ့နော်နီးကပ်လာတဲ့အချိန်မှာသူကကြားတဲ့အတန်ဒီမှာသလားသူကဒီမှာပွင့်လင်းပြောတယ်ဒီမှာသလားဒီလိုမျိုးသွားတယ်ဒီမှာသလားအဲဒီမှာ pre reverse time နဲ့သူက hall area ဆိုရင်နှိပ်လိုက်ပြီးဆိုတာ ਨੇ hall area နှိပ်လိုက်ပြီးဆိုတာသူ့ရဲ့ setting auto ကျလာတယ်ပေါ့နော်ကျတော့သူကကိုယ့်ဘက်ကိုအဲ့ဝါနှိပ်လို့ရတယ်ပေါ့ပြောချင်တာတော့ကိုယ့်ဘက်ကို adjust လုပ်လို့ရတယ်ဆိုတာပြောတာဒီ hall reverse time တွေကိုချဲ့လို့ရတယ်ချုပ်လို့ရတယ်အဲ့ဒါအခုလောလောဆယ်ကတော့ effect 3နဲ့ဥစ္စာပုံစံလေးပဲပြရတာပေါ့နော်မမဒီ reverse တို့ဒီ delay တို့ကကြာ 4K ဒီမှာကိုကသုံးရမှာအဲ့လိုမျိုးသုံးနေကျကိုကနားလည်အောင်လို့ကြာထပ်ရှင်းပြရတာအဲ့လိုမျိုးပေါ့နော်အခုအဲ့လိုမျိုးဒီ reverse ကိုသူအဲ့လိုမျိုးဒီလူတယောက်ထိုင်လာတဖြည်းဖြည်းနီးလာတယ်အဲ့လိုအတန်တစ်ခုဖြစ်မယ်တို့တိုးရတယ်ဒီလိုမျိုးအတန်ဝေးနေတယ်ဘယ်လိုအတန်ဖြစ်မလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုး license နဲ့လူနဲ့အဲ့လို license နဲ့လူတွေဘာကွာလဲဆိုရင်အဲ့လို license နဲ့လူကပို့ပြီးတည်တယ်နော်ပို့ပြီးတည်တယ်ပို့ပြီးတည်ရတော့ပို့ပြီးတည်ရဆိုတော့အဲ့လိုမျိုးတည်သွားပြီဆိုရင်သူများသချင်းတစ်ခုနားထောင်တယ်အော်ဟိုနေ့ကတော့ reverse နဲ့ delay သုံးတာဟာဟိုသချင်း reverse နဲ့ delay ကဟိန်းထွက်နေတာဘာ effect သုံးတာလဲမသိဘူးကွာစိတ်ထဲကနေတက် auto auto တည်နေ reverse ကမိုက်တူ reverse ကများနေတယ်ဘာ reverse သုံးတာလဲအဲ့မှာကိုကစမ်းကြည့်ပြီကိုဘောက်ပြောချင်တာနော်
ပြောချင်တာကိုယ့်ကိုစမ်းကြည့်ပြီးကိုယ့်ဘာကို adjust လုပ်မယ်ကိုယ့်ဘာကိုစမ်းကြည့်မယ်ကိုယ့်ဘာကိုလုပ်မယ်ပေါ့နော်ဒါဆိုရင်ဒီလိုမျိုး site တွေပါတယ် site ဆိုတော့ခုနအဲဒီဘက် site ပေါ့ तू က site ကဒီမှာသလားသေးသွားတယ်ဒါအသေးသေးလိုက်ပြီးချိန်လေးက pre delay အဲဒါဆိုကတ်လာတဖြည်းဖြည်းကတ်လာကိုယ့်စီကတ်လာသလား pre delay ဆိုအဲ delay ပေါ့ pre delay delay ဆိုကပဲ့တင်တယ် rebel ကိုတဲ့တင်တယ်သူက pre delay ကိုပါလာတာပေါ့နော် diffusion တော့ကိုယ့်ဘာကိုဒါနောက်ပိုင်းညမှထပ်ပြောပြမယ်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုရင်တဲ့ delay เนาะเนาะ delay delay ကိုလည်းလို့ project တွေ attract တွေက fh channel နှိပ်မယ် fh channel တွေကအဲ့မှာ delay เนาะ delay ပေါ့เนาะ delay ကကျတော့ဒီမှာ delay ကကျတော့ဒီမှာ delay เนาะ delay ကကျတော့ဒီမှာသူက studio delay เนาะ delay ကကျတော့သူက studio delay เนาะ studio delay သူ delay ကိုနေလိုက်ပြီဆိုရင်သူ delay အများကြီးရှိ delay ပေါင်း16000ရှိတယ်အဲ့လိုအများကြီးတော့မဟုတ်ဘူးเนาะအဲ့မှာ8 delay mono ရှိတယ်8 delay mono ရှိတယ်8 delay mono mode machine mode mono delay ping pong delay studio delay เนาะ super trap 2 trap mono ဒါပေမဲ့သုံးများလာကြတော့ studio delay ပဲသုံးတယ်ကြံတဲ့ delay တွေနာမည်သေးတာပေးထားတာကိုယ့်ဘက်ကိုကလိကြီးပေါ့เนาะကိုယ့်ဘက်ကိုကလိကြီးကိုယ့်ဘက်ကိုတိတ်တိချင်တယ်ဆိုရင်အဲ့တိတော့ကိုယ့်ရဲ့တချင်းမှာသူဘယ်လိုမျိုးချိန်နေအဲ့လိုမျိုးเนาะတဲရောင်းရောင်းချိန်တာမတူဘူးတဲရောင်းရောင်း delay သုံးတာလည်းမတူဘူး rubber သုံးတာလည်းဘာမှမတူဘူးเนาะတဲရောင်းရောင်းမတူဘူးပေါ့เนาะပြောချင်တာမတူဘူးဒါပေမဲ့ဟိုနောက်ဆုံး latest နောက်ဆုံးကြံနေပေါ့เนาะနောက်ဆုံးကြံနေဒီနောက်ဆုံးချိန်ပြီးွားရဲပေါ့เนาะနောက်ဆုံးချိန်ပြီးွားရဲဥစ္စာကြတော့နောက်ဆုံးချိန်ပေါ့နောက်ဆုံး missing နဲ့ master ring ပေါ့ပြောရရင်เนาะအဲ့ဒါကြီးအသက်ပဲသူ့ဘာသူဘလို့ပဲချိန်ချိန်တချို့ကပြောတယ် main အဲ့လို rubber သုံးတာမှားနေတယ် delay သုံးတာအပူကြီးရှောက်ပြောနေရအဲ့ဒါမဟုတ်ဘူးကိုယ့်ဘက်ကိုဘလိုပဲတုံတုံဘလိုပဲလှုပ်လှုပ်နောက်ဆုံးဘလိုပဲချိန်ချိန်ကိုယ့်ဘက်ကိုဘလိုပဲ project ကိုဘလိုပဲဖမ်းဖမ်းเนาะအဲသူတို့လည်းပြောရမလို့သူတို့ကလည်းကိုယ်နဲ့မတူဖမ်းတဲ့ပုံစံလည်းတယောက်တယောက်မတူအဲမောင်နှမအချင်းတော်မှမတူစိတ်တွေသူတို့လည်းမတူဘာမှတူစရာလည်းအကြောင်းမရှိဒါပေမဲ့နောက်ဆုံး latest missing master ring မှာကောင်းနေရမယ်အဲ့မှာမကောင်းဆိုရင် miss ပေးတဲ့စင်ဂျင်တွေကအကုန်အလကားတွေပဲเนาะပြောချင်တာတော့နောက်ဆုံး latest ထွက်တဲ့ဥစ္စာမှာအချိန်ပဲဘယ်လောက်တည့်ရပဲကြာကြာ၃ရက်တစ်ပတ်တစ်လပဲကြာကြာသူများထက်ပိုကောင်းနေတယ်ဆိုရင်ကိုယ့်ရဲ့လုံခဲ့ဥစ္စာလုံတဲ့ဥစ္စာပိုပြီးအောင်မြင်တာပေါ့ပြောချင်တာတော့เนาะအဲ့ကြောင့်ဘာမှဟိုအခု theory ရှိတယ် music theory တွေဘာညာရှိတယ်အဲ့ဒါတွေကတော့ပြင်လို့မရဘူးဟုတ်တယ်မလား music theory ကကိုယ်ရင်းလဲထွင်တာမဟုတ်ဘူးဒါတွေကတကယ်ဂီတကိုစခဲ့တဲ့ဘိုးကြီးတွေကစပြီးတော့စထွင်ခဲ့တာအ C ဆိုရင်ပါ D ဆိုရင်ပါ E ဆိုရင်ပါ F ဆိုရင်အဲ့ဒါယူ L key တွေတော့ပြောင်းလို့မရဘူးဒါစစ်လို့เนาะအဲ့ကြီးတော့ပြောလို့မရဘူးဟိုပါဟိုဘယ်လိုမလဲဟို Z ကြီးတွေပါတွားလို့မရအောင်တွားနေတာတော့အဲ့လိုတော့အဲ့ဒါတော့ formula အဲ့ formula ကို10ရင်းတော့ဆိုရင် chemistry မှာ check ကအဲ့ formula ပြောင်းလို့မရအောင်အဲ့ formula တည့်ရတာပေါ့နော်အဲ့ formula ပြောင်းလို့မရဒါပေမဲ့ဒီကောင်တွေကကျတော့ခုန project မှာဘယ်လိုဖမ်းနေမှားနေတယ်ဘာညာအဲ့ဒါကြီးအလကားကြီးရှောက်ပြောနေတာအဲ့ဒါကြီး formula ရှိတယ် formula တိုင်းရှိတယ်ဒါပေမဲ့ကိုယ့်ဘက်ကိုအဆင်ပြေလို့လူတွေကတွားနေကြတာကိုမြန်နဲ့ကိုတန်ရတန်ရကိုယ့်ဘက်ကိုတွားနေကြတာပြောချင်တာတော့နော်အဲ့ delay ပေါ့နော် delay ဆိုရင် studio delay နှိပ်လိုက်တယ် okay အဲ့မှာကြာလာเนาะ delay ဆိုတာခုနကပြောလို့ပဲ့တင်တယ်အလွယ်တကူပဲ့တင်တယ်နေမှာ तू ဘာတွေပါလဲဆိုပဲ့တင်တယ်နေမှာကြာတော့ तू ဟေးလို့ order လဲဆိုရင်ဟေးဘယ်နှခုသွားနေတာ delay ပေါ့เนาะဘယ်နှခုသွားနေတာဟေးလို့ order လဲဆိုရင် तू အနောက်ကနေပြီးတော့ဟေးအဲ့ခုအဲ့လိုပေါ့เนาะဟေးလို့ order လိုက်တယ်ကွာဟေးလို့ order လဲဆိုရင်နောက်ကနေဟေးလို့အများကြီးကြာသွားပေါ့အဲ့မှာ तू ဟိုဒီမှာကိုကထိန်းချလို့ရအပြစ်မှာဆိုကိုကထိန်းချလို့မရအောင်ကောတောင်ထဲမှာတောင်ကြီးနဲ့ရောက်လာတယ်တောင်ထဲမှာညဘက်ကြီးကိုကဟိုဘယ်သူမှဟိုလူတွေ့အောင်လို့ကိုကអော်လိုက်တယ်အဲ့ချိန်မှာအဲ့ delay ကိုကိုကစွမ်းအားရှိမဟုတ်ဘူးထိန်းချုပ်လို့မရအောင်အဲ့တခါပဲអော်ဟို delay ဟေးလို့អော်လိုက်လို့ဆိုရင်ဟေးကိုနောက်ထပ်ပဲ့တင်တယ်ဟေး3က4ကလောက်မអော်နဲ့ဟေးဆိုရင်ဟေးတခါပဲတွတ်လို့အဲ့ဒါထိန်းချုပ်လို့မရအောင်ဒါပေမဲ့ကိုကសော်ဝဲထဲမှာထိန်းချုပ်လို့ရတယ်တခါអော်ရဲဆိုရင်နောက်ထပ်4ကဖြစ်သွားအောင်1.4အဲ့လိုသတ်မှတ်ထားပါနော်1.4အဲ့မှာ delay ကိုခေါ်မယ်ဆိုရင်1.2သို့မဟုတ်1.1ဆိုနည်းတယ်1.2သို့မဟုတ်1.4ဒီမှာလည်းအဲ့လိုပဲ1.4သို့မဟုတ်1.2ဒီဘက်1.2ဆိုဒီဘက်1.4ဆိုဒီဘက်1.4နော်အဲ့လိုမျိုးကိုကအဲ့လိုမျိုးကိုကအဲ့လိုမျိုးနားလည်ထားရဲဆိုရင်1.4ဆိုတာဘာကြီးလဲပေါ့နော်တခါ online 4ခါသွားတယ်ပေါ့ပြောတင်တာတော့မှာ feedback ငါကပြောဆို feedback ပေါ့ feedback ဆိုတာအိမ်ကော feedback ပေးပါ feedback ဆိုတာပေးရဲဆိုတာ feedback ဆိုတာဘာလဲဆိုရင်ငါ့ကိုဟောပေါ့ feedback ပေးပေါ့ငါလောက်ထားတဲ့ဥစ္စာကို
ကောင်းလားမကောင်းလားဆိုတာ feedback ပေးအဲ့မှာလည်းသုံးရတယ်ပေါ့အင်္ဂလိပ်စာလုံးကနော် feedback ဆို feedback ဆိုတာကိုယ့်ကိုအကြံပြန်ပေးပေါ့ကွာအဲ့ကငါသမင်းချက်ထားတယ်အဲ့သမင်းမင်းကောင်းလားငါ feedback ပေးအင်္ဂလိပ်လိုသုံးကြဒီ feedback ကြတော့အဲ့လိုပဲသူ့ရဲ့ feedback ဒီ delay ရဲ့ feedback delay နေတာများတာပေါ့နော် feedback နော်အိုးအိုးလေးကအော်တယ်ကွာတခါအေးလို့ online လို့ဟေးဖြစ်သွားတယ်ဒါပေမဲ့ဒီ feedback ကကြတော့သူ့ရဲ့ဒီ feedback ပေါ့နော်သူ့ရဲ့ပြန်ကျဲမှုအားပေါ့နော်အဲဒီလိုချက်လိုက်ရဆိုရင်ဘယ်လိုမျိုးပြန်ကျက် delay ကမတူတော့ဘဲနဲ့ဘယ်လိုဖြစ်သွားရလဲအဲ့လိုမျိုးတွေပေါ့နော်အဲ့ဒါကြတော့လောလောဆယ်ကတော့ဒီလောက်ပဲရှင်းပြထားမယ်ဟိုပါပေါ့နော်ဟိုအဲ့လိုတေးသေးတော့ထိတ်ပြီးတော့မရှင်းပြသေးဘူးဒါဆိုရင်ပန်ဆိုရင်တည်တယ်ပန်ဆိုရင်ဘယ်ညာခွဲတာပေါ့နော်ဘယ်ညာဖြစ်သွားတယ်